Hello အားလုံးပဲမင်္ဂလာပါ TK sharing ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အခုဗီဒီယိုလေးမှာတော့ Kali Linux မှာကျွန်တော်တို့ AnyJet ကိုဘယ်လိုမျိုး install လုပ်ရမလဲဆိုတာကိုကျွန်တော်ပြောပြပေးမယ်ကျွန်တော်ရဲ့ video file လေးကိုကြိုက်နေတဲ့ဆိုရင်အဆုံးထိကြည့်ပေးဖို့ဖိတ်ခေါ်ပါတယ် Okay ကျွန်တော်တို့အရင်ဆုံးKali Linux မှာ AnyJet ကို installation လုပ်ဖို့အတွက်ကျွန်တော် terminal လေးကိုကျွန်တော်ဖွင့်လိုက်မယ်ကျွန်တော်တို့ဒီမှာ mouse လေးနဲ့ကျွန်တော်ပြင်ဆင်ထားတယ်ဒီ key file လေးကိုကျွန်တော် copy လုပ်ပြီးတော့တွေ့ပြပေးမယ် Okay ကျွန်တော်တို့အရင်ဆုံးပထမဆုံး command လေးကို copy လုပ်လိုက်မယ်ဒီမှာကမိတ်ဆွေတို့ကရိုက်ရှင်တဲ့ဆန္ဒရှိနေကျွန်တော်ရိုက်လို့ရတယ်ကျွန်တော်ကမရိုက်တော့ဘူးမြန်အောင်ပြီးရင်ကျွန်တော်တို့root account နဲ့လုံးမရမယ်ကျွန်တော်ဒီမှာ page ချလိုက်မယ် page ချဖို့ address လုပ်လိုက်မယ်ကျွန်တော်ဒီမှာ key ရှစ်လုံးဆိုပြီးတော့ကျွန်တော်ပြလိုက်မယ်ပြပြီဆိုတာကျွန်တော်ဒီမှာကျွန်တော်တို့ရဲ့ command လေးကမှန်လို့ရှိလို့ရှိရင် okay ပြပါလိမ့်မယ် okay ပြပြီ okay ပြီးရင်ကျွန်တော်တို့နောက်တစ်ချောင်းကြံနေရနောက်တစ်ချောင်းကို copy လုပ်အောင်လုပ်ပြီးတော့ကျွန်တော်ဒီမှာ Debian ဆိုပြီးတော့ကျွန်တော်တို့ AnyJet main all ဆိုတော့ကျွန်တော်ပြပြီဆိုတာနဲ့ကျွန်တော်တို့ပြီးတာနဲ့ပြီးရင်ကျွန်တော်တို့APD update ဆိုပြီးတော့နောက်တစ်ချောင်းလေးကျွန်တော်ထည့်ရိုက်မယ်ဒီ command လေးမရရင်ကျွန်တော်တို့AnyJet ကိုကျွန်တော်တို့software ကိုကျွန်တော်တို့အသုံးပြုလို့ရမှာမဟုတ်ဘူး download ဆောင်လို့ရမှာမဟုတ်ဘူးကျွန်တော်ဟာလာဒီအရင်ဆုံး update လုပ်လိုက်မယ်ဒီမှာခဏလေးစောင့်ပေးရအောင် Okay ဒါဆိုကျွန်တော်တို့ပြီးသွားပြီပြီးဆုံးသွားရင်ကျွန်တော်တို့ထုံးစံတိုင်း APD APD install AnyJet ဆိုပြီးတော့ကျွန်တော် download ဆောက်လိုက်မယ် Okay ဒီမှာyes အောင်လုပ်မိတယ်ကျွန်တော် yes ဆိုပြီးတော့ကျွန်တော်ဒီမှာမိမိတို့ရဲ့ connection ပေါ်မူတည်ပြီးတော့အနိုင်ငယ်ချမ်းမြင်မှာဖြစ်ပါတယ်ကျွန်တော်နောက်ထပ်တတိထားစရာလေးပေါ့ဒီမှာကျွန်တော် notepad လေးနဲ့ရေးထားတဲ့နေရာမှာကျွန်တော်တို့ဒီအပေါ်ကcomment နှစ်ကြောင်းပဲကျွန်တော်တို့ copy လုပ်ပြီးတော့ကူးလို့မရဘူးဒီမှာAPD update ဆိုတာလေးနောက်တစ်ကြောင်းရိုက်ဖို့လိုတယ်ဒီဟာလေးမရိုက်ဖဲနဲ့ကျွန်တော်တို့ဒီမှာ APD install AnyJet ဆိုပြီးတော့တွားရိုက်ရင်ကျွန်တော်တို့အသုံးပြုရမှာမဟုတ်ခဏလေးစောင့်လိုက်ရင်ကျွန်တော်တို့40နဲ့3လုံးဖြစ်နေကျွန်တော်တို့ကျွန်တော်ရဲ့ဒီ command လေးကိုကျွန်တော်ရဲ့YouTube description အောက်မှာကျွန်တော်ချပေးထားမယ်ဒီဟာလေးကိုမိတ်ဆွေတို့ copy လုပ်ပြီးတော့အသုံးပြုနိုင်ခဏလေးတော့စောင့်အောင်ကျွန်တော် connection ကတိတ်စင်မပြေလို့ဒါဆိုရင်ကျွန်တော်တို့ရဲ့ပြီးဆုံးပါပြီဒီမှာ reloading database ဆိုပြီးကျွန်တော်တို့လုပ်နေတရားရခိုင်တော့ finish ပြီးသွားတယ်ကျွန်တော်တို့ကျွန်တော်တို့ရဲ့ Kali Linux ရဲ့ server မှာကျွန်တော် AnyJet ဆိုတာလေးကိုကျွန်တော်ချက်ရှာကြည့်လို့ရပြီခဏလေးတော့စောင့်ပေးရအောင် Okay ဒါဆိုရင်ကျွန်တော်တို့ဒီမှာ AnyJet ဆိုပြီးတော့ကျွန်တော်တို့ရှာကြည့်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ AnyJet ဆိုတာလေးကိုရပြီဆိုရင်ကျွန်တော် panel လေးကိုတစ်ခုပို့လိုက်မယ်လိုက်ပြီးတော့ကျွန်တော်ဥစကူရတော့လိုက်ကျွန်တော်တို့ဒီမှာလွယ်တကူကျွန်တော်တို့ရဲ့ရုံးထဲမှာဖြစ်ခြားလုပ်ပြီးတော့ကျွန်တော်တို့ contact လွယ်တကူ contact လုပ်ရအောင် Okay ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube channel လေးကိုလည်း subscribe လုပ်ပေးပါဦး Okay အားလုံးကျေးဇူးအများကြီးတင်ပါတယ်